Listeners Heaven Audiobooks channel ကိုရွေးချယ်ပြီးတော့နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမရောစာဖတ်သူခွန်ရှာချိုဖြစ်ပါတယ်။ဒီနေ့တော့ခွန်ရှာကဆရာတန်လင်းမမဦးရေးသားထားတဲ့စာပေဟောပြောပွဲလောကကိုတွေ့ဟာတများဆိုတဲ့စာစုလေးတွေကိုဖတ်ပြပေးမှာဖြစ်ပါတယ်။ခေါင်းစဉ်နံပါတ်၄တရုတ်ပီ၍ဤရသည်ဟေ့ကမှတ်ထားအဟောအပြောကောင်းတယ်ဆိုတဲ့လူတိုင်းမှာဟာတရှိတယ်ကွ။ဟာတအတတ်ပညာရှိတဲ့စာရေးဆရာတိုင်းပရိသတ်ကိုထိန်းနိုင်ကြတယ်ကွ။အခုမင်းုံကအကဲခတ်မိရတဲ့လောက်ကတော့မင်းမှာဟာတရှိတယ်ကွ။ဒီတော့စက်ကြိုးစား။ဝမ်းစာအရေးကြီးတယ်။ဟာတတွေများများစုဆောင်းထား။ဒါဟောပြောပွဲပကေးဆရာဤကြကွေးကကျွန်တော်ကိုနီးနာနေတရားဝေမျှထားခြင်းဖြစ်ပါတယ်။ဒီကလေးကကျွန်တော်ဟာနိုင်ငံခြားဟာတတွေကိုဖတ်ပါတယ်။ကောင်းကွက်တွေကိုယူတယ်။နိုင်ငံခြားဟာတစကားတွေကိုကြည်တယ်။ကောင်းကွက်တွေကိုယူတယ်။ဒီမျှတွင်မကသေး။ဇက်ပွဲတွေကိုလည်းကြည်ပါတယ်။လူရှင်တော်တွေရဲ့ဟာတဖောက်ကွက်တွေကိုလေ့လာတယ်။ထိုမှတဖန်ဟိုကနည်းနည်းဒီကနည်းနည်းယူကရောသမမှွေပြီးဟာတဖောက်ကြည့်တယ်။အဲ့ဒီဟာတအားပရိသတ်နှစ်နှစ်ချက်ချိုက်ရီမရီကိုကို့တငယ်ချင်းအပေါင်းအသင်းတွေနဲ့စကားပြောရင်ညံ့ညံ့ပြောကြည့်ရတယ်။တငယ်ချင်းတွေအားရပါးရရီမောတာကိုတွေ့လို့ရှိရင်ထိုဟာတကိုဟောပြောပွဲစင်ပေါ်မှာဟောတယ်။တငယ်ချင်းတွေဟဟပပမရီဘူးဆိုရင်ထိုဟာတကိုမဟော။ဒီလိုဟာတကိုအာယုံစိုက်နေစဉ်တနေ့မှာတော့1988ခုနှစ်ကတန်လင်းမြို့မှာလွတ်လပ်ရေးနေ့အထိမ်းအမှတ်ပျော်ပွဲရွှင်ပွဲတွေပြုလုပ်ပါတယ်။လွတ်လပ်ရေးကြောက်တိုင်ခွင်းထဲမှာကျင်းပခြင်းပျော်ပွဲရွှင်ပွဲတွေထဲမှာအငိမ့်လဲပါပါတယ်။အဲ့ဒီတော့ကနာမည်ကြီးနေတဲ့စန်းညွန့်စီအငိမ့်ခေါင်းဆောင်မင်းသမီးကခင်မာချိုလူရှင်တော်တွေကစိန်သာထူးနဲ့ဦးမင်္ဂလာအလွန်ရည်ရတဲ့လူရှင်တော်တွေဖြစ်ပါတယ်။အခုထိုစိန်သာထူးနဲ့ဦးမင်္ဂလာရဲ့ဟာတတွေကိုမြင်တွေ့ရတော့မှမို့ကျွန်တော်အလွန်ပျော်နေမိပါတယ်။ပွဲကည9နာရီမှကတယ်။ပရိသတ်ကတော့တိုးမပေါက်။ကျွန်တော်ကပွဲခင်းထဲကထိုင်ကြည့်နေခြင်းမဟုတ်။ဇက်စင်တောင်းကမတ်တဲ့ရက်ကြည့်ခြင်းဖြစ်ပါတယ်။မင်းသမီးကနေတာကိုကျွန်တော်သိစိတ်မဝင်စား။လူရှင်တော်အလှရောက်ဖို့ကိုသာစိတ်ဝင်စားတယ်။ဟောမင်းသမီးကလို့ပြီးသွားပြီလူရှင်တော်ထွက်ပြီလူရှင်တော်ဦးမင်္ဂလာကလက်ထဲမှာစာရွက်တရွက်ကင်ပြီးတော့စင်ထောင်းကနေဒေါနဲ့မောနဲ့ထွက်လာပါတယ်မရိုင်းလိုက်တာကွာမရိုင်းလိုက်တာပါဇက်ကဒီလိုပြောပြီးတော့ဟိုဘက်လျှောက်လိုက်ဒီဘက်လျှောက်လိုက်လုံနေသေးတယ်ပြီးတော့မှပရိသတ်ဘက်ကိုလှည့်တယ်ကျွန်တော်အတော်စိတ်မကောင်းဘူးပရိသတ်ကြီးရဲ့ကျွန်တော်တို့ဟာပြည်သူချစ်တဲ့အမှုပညာသေးတွေပါကျွန်တော်တို့အမှုပညာသေးတွေကကိုချစ်တဲ့ပြိတ္တကိုမိဘအရာမှာထားတာပါကျွန်တော်ဦးမင်္ဂလာစိန်သာထူးမင်းသမီးခင်မာချိုတို့ဟာပြိတ္တကြီးရဲ့တာသမီတွေပါပဲအခုတော့ကြည့်ပါအောင်ပြိတ္တကြီးရဲ့ကျွန်တော်တို့ပေါ်အမြင်မကြည့်ပဲဆက်ဆံလာပုံကအခုပဲစာတစောင်ရောက်လာလို့ကျွန်တော်ဖောက်ဖက်ကြည့်လိုက်တော့ကဲပြိတ္တကြီးနားထောင်ကြည့်ပါရေးထားပုံကိုတို့ဦးမင်္ဂလာခမညာဒီဇက်အဖွဲထဲမှာဦးမင်္ဂလာကအကြီးဆုံးမို့လို့ဦးမင်္ဂလာကိုပဲတောင်းဆိုလိုက်ပါတယ်ခေါင်းဆောင်မင်းသမီးခင်မာချိုကိုယနေ့ည10နာရီတွင်ဘောလုံးကွင်းထဲသို့ဆက်ဆက်လွှတ်ပေးပါယံပုံကာလာသားတစုတဲ့ခမညာကဲကြည့်ပါအောင်ဒါကောင်းသလားခမညာခင်မာချိုကိုည10နာရီမှာလွှတ်ပေးပါတဲ့ဒါတက်တက်ကျွန်တော်ကိုတိတ်ခါချလာပဲတကယ်တော့ည9နာရီကလေးကကျွန်တော်ကလွတ်လိုက်ပြီးသားပါခမပရိသတ်တွေဝေါကနေရီကြပါလေကျွန်တော်လည်းအားရပါးရရီမိတယ်အဲ့ဒီညကအိမ်ပြန်ရောက်တဲ့အထိထိုဟာတလေးကိုပဲကျွန်တော်ပြန်ပြန်တွေးနေမိပါတယ်ဟာဟုတ်ပြီဒီဟာတကိုလောလောလတ်လတ်အကောင်အထည်ဖော်ရမယ်ရှေ့ဘက်ထဲမှာကျွန်တော်တို့တန်လျင်မြို့နယ်စာပေလုံသားအဖွဲ့ရွာတရွာမှာစာပေဟောပြောပွဲဟောဖို့ရှိပါတယ်ဆရာပွင့်လန်းတထုတွင်ရေကျွန်တော်ရေဆရာမရေနံမြေသစင်ရေအမျိုးသမီးစာရေးဆရာပါလာတာကျွန်တော်အတွက်မဟာအကွက်ကြီးပါပဲ
ဟုတ်တယ်လေလူရွှင်တော်ဦးမင်္ဂလာရဲ့ဟာတာအချက်ကိုကျွန်တော်အကွက်ဖော်လို့ရပါပြီဟောပြောပွဲကြရင်ရေနံမြေသစင်ကိုဦးစွာတက်ခိုင်းမယ်ရေနံမြေသစင်ပြီးလို့ရှိရင်ကျွန်တော်တက်မယ်စင်ဘော်ကိုတက်တဲ့အခါစာရွက်တရွက်ကိုလက်ကခြင်သွားမယ်စင်ဘော်ကိုရောက်တဲ့အခါမှာတော့စာရွက်ကိုထောင်ပြပြီးကြည်ပါအောင်ပရိသတ်ကြီးရဲ့ရေနံမြေသစင်ကိုဘယ်နှနာရီမှဘယ်ကိုလွှတ်ပေးပါဘာညာနဲ့ပြောမယ်ပြီးတော့မှဦးမင်္ဂလာလှုပ်တယ်လို့ဘယ်နှနာရီကလေးကလွှတ်ပေးထားပြီးပါပြီဆိုပြီးတော့ဖောက်မယ်ဟာဒါဆိုပရိသတ်ပွဲကြလိုက်လိမ့်မယ်ဖြစ်ချင်းကျွန်တော်ကိုစိတ်ကူးနဲ့ကိုပြုံးလိုက်ပါတယ်ရွာတို့ရောက်ပါလိမ့်ပြီရေနံမြေသစင်ကိုလမ်းမှာကလေးကအကျိုးအကြောင်းကြိုပြောပြကခွင့်တောင်းထားပြီးပါပြီကျွန်တော်တို့ဆိုင်ရစီအဖွဲကတကြီးအိမ်မှာပဲတဲကြပါတယ်ဟောပြောပွဲကည၈နာရီမှစမှာပြောမဲ့သာပြောရတယ်မိန်းကလေးဆိုတော့ရေနံမြေသစင်ကရှက်တော့ရှက်နေတယ်ကျွန်တော်အတော့ကိုတောင်းတောင်းမှန်မှန်နဲ့ပြောယူရတယ်။ပြောရမယ်ဆိုရင်တော့ကျွန်တော်ကသူ့ထက်အသက်ငယ်တယ်။ဆိုတော့က तू ကကျွန်တော်ကိုမောင်လေးတယောက်နဲ့အလိုလိုက်ရှာပါတော့တယ်။ည၈နာရီထိုးဖို့10မိနစ်လောက်အလိုမှာကျွန်တော်တို့ဟောရမယ့်နေရာသို့ရောက်တယ်။ဒီဟောပြောပွဲစဉ်ကလည်း၄တိုင်စဉ်လေးပါပဲ။ည၈နာရီ15လောက်မှာဟောပြောပွဲစတယ်။တကြီးကအပွင့်အမှားစကားဥစွာပြောပါတယ်။သိရှိရှိဝေးဝေးမပြောအားလုံးသိတယ်နော်ဒီဟောပြောပွဲကာလအတွင်းမှာတောက်တာစားတာတို့ရံဖြစ်တာတို့ဟေလာဝါလာလှုပ်တာတို့ကိုငါလုံးဝခွင့်မလွတ်ဘူးနော်အဲ့ဒီတော့စီကံရှိရှိတေတေဝဝနဲ့နားထောင်ကြပါလို့ဒီလောက်ပဲမှားခြင်းနဲ့ဒါပဲတကြီးဟာစင်ပေါ်ကနေဆင်းလာပြီးတော့သူ့နေရာသူပြန်ထိုင်ပါတယ်ဟောပြောပွဲစပါလိမ့်ပြီရေနံမြေသစင်စတင်ဟောပါလိမ့်ပြီပြောရမယ်ဆိုရင်တော့ဒီပွဲဟာသူ့ရဲ့ပထမဆုံးစာပေဟောပြောပွဲဖြစ်ပါတယ်။ဒါပေမဲ့သူကစင်မရှိန်ပါဘူး။တိတိငိမ့်ငိမ့်ဖြင့်45မိနစ်မြှဟောသွားနိုင်ပါတယ်။ဟောလာပါပြီ။စာရေးစရာမဟာမဟာတန်လျင်မောင်မောင်ဦး။ဘာစာမှမပါတဲ့စာရွက်တရွက်ကိုလက်ကကိုင်ပြီးတော့စင်ပေါ်တို့တက်လိုက်တယ်။ပြီးတော့စိတ်ပြက်လက်ပြက်အမူအရာနဲ့ဒါတော့မကောင်းပါဘူးဗျာမကောင်းပါဘူးဒါလုံးဝမဖြစ်သင့်ပါဘူးဒီမှာကြည့်ပါအောင်ပရိသတ်ကြီးခမလက်ထဲကစာရွက်ကိုထောင်ပြလိုက်တယ်ပရိသတ်ကငြိမ်ကျသွားပြီးတော့ကျွန်တော်ထံစူးစိုက်၍ကြည့်နေကြတယ်အခုနောက်လူတယောက်ကျွန်တော်ကိုစာတစ်စောင်လာပေးတယ်ဖတ်ကြည့်လိုက်တော့ကိုယ့်မျက်လုံးတော့ကိုယ်မယုံချင်ဘူးဒီရွာလူတွေဒီလိုစော်ကောင်းမော်ကလှုပ်တက်ကြမယ်လို့မှမထင်နာဒီမှာကြည့်ပါအောင်ဗျာစာထဲမှာရေးထားတာတို့တန်လျင်မောင်မောင်ဦးခမားတို့နဲ့ပါလာတဲ့စာရေးဆရာမရေနံမြေသစင်ကိုယခုည၈နာရီတွင်ရွာထိပ်ကကောက်ရိုးပုံတို့လှုပ်ပေးပါရဲ့ပုံကာလာသားတစုတဲ့ခမားကဲကောင်းကြသေးရဲ့လားတကယ်ဆိုကျွန်တော်စကားမဆုံးမီမှာပဲမထင်မှတ်တဲ့ဖြစ်စဉ်ကဖြစ်လာပါတယ်ဒါကတော့တကြီးကထန်ရာကနေစက္ကနဲထလိုက်ကဟာမရိုင်းလိုက်တာကွာဒါဟိုမအေဘေးခွေးမှသာဖိုးထောင်တော့အုပ်စုပဲဖြစ်ရမယ်တွေးကြသေးတာဗောခေကောင်တာတင်ငါတနဲ့ယူခဲ့လာဟိုကောင်နေစီသွားမယ်တကြီးနဲ့တာတင်ကရှူရှူရှဲရှဲနဲ့ပွဲခင်းတယ်မှထွက်သွားတာကိုကျွန်တော်ကြောင်ရွေ့ကြည့်နေစဉ်ဆရာပွင့်လန်းကစင်ပေါ်တို့ပြေးတက်လာကစကားပြောခွန်းမှလှမ်းရွေ့អော်လိုက်ပါတော့တယ်တကြီးသွားမဖမ်းပါနဲ့ဒီကောင်နောက်နေတာပါနောက်နေတာပါတကြီးကတုံကနေရက်သွားကဘာကနောက်နေတာဟလာဟုတ်ဟုတ်ပါတယ်ခမတကြီးကစင်ပေါ်ကကျွန်တော်တို့နှစ်ယောက်ကိုကြည့်ကစိတ်ပြက်လက်ပြက်နဲ့ကောက်ချက်တစ်ချက်ချလျက်သူ့နေရာမှာသူပြန်ထိုင်လိုက်လေပါတယ်ကွာတော်တော်ဗယုတ်ကြတဲ့စာရေးစရာတွေပဲဟုတ်တယ်ဗယုတ်ကြတာအဖြစ်သူဒီနေရာမှာတော့ဆရာတန်လင်းမောင်မောင်ဦးရေးသားထားတယ်တရုတ်ပြည့်၍ဤရသည်ဆိုတဲ့ကိုတို့ဟာတာလေးကတော့ပြီးဆုံးသွားပါပြီရှင်